1968ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးအထူးရာဇဝတ်ရုံးအယူခံအဖွဲ့စာမျက်နှာ69အထူးရာဇဝတ်ရုံးအယူခံအဖွဲ့ရာဇဝတ်အယူခံမှုဗိုလ်မှူးကြီးလှဟန်ဗိုလ်မှူးချုပ်စိန်ဝင်းဗိုလ်မှူးကြီးတန်းစိန်နှင့်ဒေါက်တာမောင်မောင်တို့ရှေ့တွင်ဦးသိန်းဆန်အယူခံတရားလိုနှင့်ပြည်ထောင်စုမြန်မာနိုင်ငံအယူခံတရားခံဤစီရင်ထုံးအော်ဒီယိုဘုတ်ကိုထက်တန်းရှေ့နေဦးအောင်ခိုင်ဦးထက်တန်းရှေ့နေတော်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည့်1963ခုနှစ်အများနှင့်သက်ဆိုင်သောပစ္စည်းကာကွယ်စောင့်ရှောက်ရေးဥပဒေပုံမှန်3အရမှုပြစ်ထင်ရှားစီရင်ခြင်းစည်ရင်းအင်းများကိုတေချာစွာစစ်ဆေးပြီးနောက်ဌာနဆိုင်ရာစုံစမ်းခြင်းသဘောဖြင့်တာဝန်ရှိသူအားဖြည့်ရှင်းစေတင်ခြင်းစည်ရင်းအင်းကွာခြားမှုများတွင်ဌာနဆိုင်ရာစုံစမ်းမှုကိုပြည့်စုံတေချာစွာဥစွာပထမပြုလုပ်ခြင်း၏ရည်ရွယ်ချက်ပြည်သူပစ္စည်းကော်ပိုရေးရှင်းပိုင်ဂူတော်များမှပစ္စည်းများစည်ရင်းနှင့်ကွာခြားယော်နေနေသဖြင့်အယူခံတရားလိုအားရာဇဝတ်ကြောင်းဖြင့်အရေးယူခဲ့သည်ဆုံးဖြတ်ချက်တပ်တေထောက်ထားများကိုကောင်းစွာလေ့လာသောအခါအယူခံတရားလိုသည်ဆွဆွဲသောပြစ်မှုကိုကျူးလွန်ခဲ့သည်ဟုတာမန်အားဖြင့်ထင်မြင်ပွဲရာရှိတော်လဲရာဇဝတ်ပြစ်ဒဏ်စီရင်ရန်မူကားရာဇဝတ်ပြစ်မှုအင်္ဂါများစုံလင်ဖို့လိုပေသည်အထင်မြင်နှင့်ပြစ်မှုထင်ရှားစီရင်ရန်မသင့်ချေဤမှုမျိုးတွင်စည်ရင်းအင်းများကိုတေချာစွာစစ်ဆေးပြီးနောက်ဌာနဆိုင်ရာစုံစမ်းခြင်းသဘောဖြင့်တာဝန်ရှိသူအားဖြည့်ရှင်းစေသင့်သည်ဖြည့်ရှင်းချက်မခိုင်လုံ၍ဆက်လက်အရေးယူရန်လိုသောအခါမှသာသင့်တော်သလိုရာဇဝတ်ကြောင်းဖြင့်ဖြစ်စေဌာနဆိုင်ရာအရေးယူမှုဖြင့်ဖြစ်စေနှစ်ရက်လုံးဖြင့်ဖြစ်စေဆောင်ရွက်အပ်သည်စည်ရင်းအင်းကွာခြားမှုများတွင်ဌာနဆိုင်ရာစုံစမ်းမှုကိုပြည့်စုံသေးချာစွာဥစွာပထမပြုလုပ်တင်ကြောင်းတာဝန်ရှိသူကိုဖြည့်ရှင်းခွင့်အလုံးလောက်ပေးတင်ကြောင်းပြီးမှသာလိုအပ်ကရာဇဝတ်ကြောင်းဖြင့်အရေးယူတင်ကြောင်းကိုမှတ်ချက်ပြုပြီးဖြစ်သည်ယင်းသို့မှတ်ချက်ပြုခြင်းသည်တာဝန်ပေါ်ရလှဟင်းခြင်းကိုပေါ်ပေါ်တန်တန်လက်ခံယူဆ၍မဟုတ်ပြည်သူဗန္တာပစ္စည်းကိုကင်တွယ်ဖြန့်ဖြူးရသူတို့သည်မယုံမဖိတ်မပြောက်မပြက်ရလေအောင်အထူးသတိဝရိယထားရှိရပေလိမ့်မည်တို့ရာတွင်ယုံဖိတ်ပြောက်ပြက်ခြင်းရှိလာသောအခါ၌မူကားမိသူတွင်တာဝန်ရှိသည်ကို၎င်းမိသည့်ကာလတွင်ဖြစ်ပွားခဲ့သည်ကို၎င်းတေချာစွာစစ်ဆေးစုံစမ်းပြီးနောက်တာဝန်ရှိသူအားလည်းဖြည့်ရှင်းစေတဲ့အကြောင်းကိုသတိပေးခြင်းဖြစ်သည်သို့မှသာသဘောရိုးနှင့်လောက်ကင်သောဝန်ထမ်းများသည်တာဝန်သိသည့်လောက်ကင်ကြမည်သဘောမရိုးသူတို့ကိုလည်းဖော်ထုတ်ဖယ်ရှားနိုင်ကြမည်ဥကြောင့်မြင့်နှင့်ပြည်ထောင်စုမြန်မာနိုင်ငံ1968ခုနှစ်ရာဇဝတ်အယူခံမှုအမှတ်35အထူးရာဇဝတ်ရုံးအယူခံမှုအဖွဲ့ရည်ညွှန်းသည်အယူခံတရားလို၏အကျိုးဆောင်တရားရုံးချုပ်ရှေ့နေဦးတန်းအောင်အယူခံတရားခန်း၏အကျိုးဆောင်အစိုးရတရားရုံးချုပ်ရှေ့နေဦးလှသိန်းဦးသိန်းဆန်သည်မန္တလေးမြို့တွင်ပြည်သူပစ္စည်းကော်ပိုရေးရှင်းပိုင်ကုံကိုတောင်6လုံး၏ကိုယ်တော်မှုဖြင့်အမှုထမ်းရွက်နေစဉ်အတွင်း၌ရင်းကိုယ်တော်များကိုစစ်ဆေးကြည့်ရှုရာပစ္စည်းများသည်စရင်နှင့်ကွာခြားယော်နေနေသဖြင့်၎င်းအားရာဇဝတ်ကြောင်းဖြင့်အရေးယူကာအထူးရာဇဝတ်ရုံးသို့တင်ပို့ခဲ့၏မန္တလေးမြို့အထူးရာဇဝတ်ရုံးအမှတ်45မြင်းဆောင်1966ကအမှုကိုစစ်ဆေးကာဦးသိန်းဆန်အပေါ်အများနှင့်သက်ဆိုင်သောပစ္စည်းကာကွယ်စောင့်ရှောက်ရေးဥပဒေပုံမှန်300ပြစ်မှုထင်ရှားတွေ့ရှိကာထောင်ဒဏ်10နှစ်ချမှတ်ခဲ့၏အယူခံတွင်ဦးသိန်းဆန်၏ရှေ့နေကြီးဦးတန်းအောင်ကကိုရောင်များကိုစစ်ဆေးသောအခါစည်ရင်းကွာခြား၍ပစ္စည်းများယော်နေနေသည်ကိုမငြင်းပါကွာခြားသောပစ္စည်းတန်ဖိုးသည် 8,000 ကျပ်ခန့်ရှိသည်ဆိုပါသည်တို့ရတွင်ပုံပုံမုံမုံတွက်ထားဟန်တူပါသည်ဦးသိန်းဆန်သည်ကိုရောင်6လုံးကိုတဦးတီးတာဝန်ယူရသည့်အပြင်လေကြာစည်ရင်းစာအုပ်များကိုရေးသွင်းရပင်ကတ်များကိုရေးရမအားမလက်မနိုင်မနှင်းပါပစ္စည်းတွင်ထုတ်ရာတွင်ကိုယ်တိုင်လောက်ရန်တာဝန်လည်းမရှိဖြစ်လည်းမဖြစ်နိုင်ပါတပည့်များအားတော့ပေး၍တွင်းစီထုတ်စီရပါသည်ကိုယ်တော်များတွင်မီးမရှိပစ္စည်းအမျိုး300ခန်းစီအပြည့်ထည့်ထားပါသည်စည်ရင်းစာအုပ်တွင်ပြသောစည်ရင်းနှင့်ပင်ကတ်များအရစည်ရင်းတို့သည်ကွာခြားသောအခါ၌ကွာခြားပါသည်တစ်ခါတခါပစ္စည်းကစည်ရင်းထက်ပို၍တစ်ခါတခါလိုနေပါသည်ဤချက်တို့သည်တက်တည်ကန်စာရွက်စည်ရင်းများမှပင်ထင်ရှားပါသည်ဟုတက်တည်ကန်များကိုညွှန်ပြ၍လျှောက်လဲသည်အစိုးရတရားဝန်ချုပ်ရှေ့နေဦးလှသိန်းကပစ္စည်းများကြောက်သောကိုယ်တော်သည်ဦးသိန်းဆန်ရုံးထိုင်သောကိုယ်တော်ပင်ဖြစ်ပါသည်၎င်းသည်စိုင်းတာဝန်ခံဖြစ်၍တာဝန်ရှိပါသည်ကိုယ်တော်ကိုစစ်ဆေးသောအခါစည်ရင်းကွာခြားနေသည်မှလည်းထင်ရှားပါသည်ယခင်စည်ရင်းများကိုဦးသိန်းဆန်ကပင်တင်သွင်းခဲ့ပြီးဖြစ်ရာ
Gorang miyangu sisi doa ka to siye miyangu eche piyue kwa cha ne jen pipaadi. To jau, jazata ji bong ma liya ngai yi nao bain duen chong wen do, ubre ne ma nyi nyu bai ma yo ma piang do da bo pin yong ji an nan ta do pi si gu, dong suay jen, dong ho si man kan guay jen, dong ho a cha du ga to do piu di gu, da min kwen piu jen pi miyak baadi. To jau, pi mu ten cha siyen ta jen di man gan baadi hu ten biya di. Udan ao nga mu ma yo ma piang dong suay jen, si man kan guay jen en ga ma ba. အလုံးမနိုင်ခြင်းသာဖြစ်ပါသည်အလွယ်တကူတင်းစီထားနိုင်သောငွေရတနာစသည်ကိုယုံကြည်အနှံထားပြီးပျောက်ပြက်လျင်ကျေနပ်လက်အောင်ဖြည့်ရှင်းခြင်းမပြုနိုင်ကအနှံခံရသူကကိုကြိုးတုံးဆွဲခဲ့သည်ဟုယူဆနိုင်ွယ်ရှိတော်လဲကိုရောင်ချောက်လုံးအပြန့်နှံ့အပြည့်နှံ့ထားသည့်ပစ္စည်းများစည်ရင်းကွာနေယုံများနှင့်ထို့သို့မယူဆတဲ့မှာဟုခြေပြသည် တနုတ်တို့သည်အသက်တည်ထောက်ထားများကိုကောင်းစွာလေ့လာသောအခါဦးသိန်းစံသည်ဆွဆွဲသောပြစ်မှုကိုကျူးလွန်ခဲ့သည်ဟုတာမန်အားဖြင့်ထင်မြင်ဝေယာရှိတော်လဲရာဇဝတ်ပြစ်ဒဏ်စီရင်ရန်မူကားရာဇဝတ်ပြစ်မှုဤအင်္ဂါများစုံလင်ဖို့လိုပေသည်အထင်မြင်နှင့်ပြစ်မှုထင်ရှားစီရင်ရန်မသင့်ချေဤမှုမျိုးတွင်စည်ရင်းအင်းများကိုတေးကြွားစွာစစ်ဆေးပြီးနောက်ဌာနဆိုင်ရာစုံစမ်းခြင်းသဘောဖြင့်တာဝန်ရှိသူအားဖြည့
ပြည်လုံးဖြစ်ဖြစ်စေဆောင်ရွက်အပ်သည်ဤမှုတွင်ရုပ်ချင်းဝင်ရောက်စစ်ဆေးခြင်းကတင်းမြတ်ပေ၏တို့ရာတွင်စစ်ဆေးရာနေရာတိုင်း၌ဦးသိမ်းဆံမပါရှင်းလင်းပြောပြရန်အခွင့်လည်းမရခဲ့ပစ္စည်းအမျိုးအရေးအတွက်ကများ၍တာဝန်ကလည်းကြီးသည်ထို့ကြောင့်လည်းအထူးရာဇဝင်ရုံးကပင်လည်း၎င်းတွင်အလုံးနှင့်တာဝန်မမျှတာကဲ့နောက်ပိုင်း၌ကိုရောင်မှုအသိမြခံထား၍ကိုရောင်တည်တည်တွင်တာဝန်ပေးခဲ့ရ
ကိုပြည်စုံတေချာစွာဥစွာပထမပြုလုပ်တင်ကြောင်းတာဝန်ရှိသူကိုဖြည့်ရှင်းခွင့်အလုံးလောက်ပေးတင်ကြောင်းပြီးမှသာလိုအပ်ကရာဇွေကြောင့်အရေးယူတင်ကြောင်းကိုကျွန်ုပ်တို့သည်ဦးကျော်မြင့်နှင့်ပြည်ထောင်စုမြန်မာနိုင်ငံတောင်ကိုအ64ခုနှစ်ရာဇွေအယူခံမှုအမှတ်30အထူးရာဇွေရုံးအယူခံအဖွဲ့တွင်မှတ်ချက်ပြုခဲ့ကြပါပြီ ရှင်းတို့မှတ်ချက်ပြုခြင်းသည်တာဝန်ပေါ်ရလေဟင်းခြင်းကိုပေါ်ပေါ်တန်တန်လက်ခံယူဆပေးမဟုတ်ပြည်သူဗန္ဓာပစ္စည်းကိုကင်တွယ်ဖြန့်ဖြူးရသူတို့သည်မယုံမဖိတ်မပြောက်မပြက်ရလေအောင်အထူးသတိဝရိယထားရှိရပေလိမ့်မည်တို့ရတွင်ရုပ်ဖိတ်ပျောက်ပြက်ခြင်းရှိလာသောအခါ၌မူကားပြည်သူတွင်တာဝန်ရှိသည်ကိုလကောင်းပြည်သည်ကာလတွင်ဖြစ်ပွားခဲ့သည်ကိုလကောင်းတေချာစွာစစ်ဆေးဆောင်ရမ်းပြီးနောက်တာဝန
อีมูเรนตาวันเลี้ยงป่อยหมูกาสีกำสีเกบีมีตัวยาเรนยาจุ่ยปีหมูเองกาอากงส่งปีส่งแก่ที่หูกามาสู่ตาจีตาวันเลี้ยงป่อยหมูอัดไว้สูเลนเลยอุดเส้นอาสาเดินเยี่ยยูดีมาจงเดินสิสิเกจินอพยพขยันจินดูดีต้องนี่จอกเกบีพี่ยูลงน้าบีหูอยู่สานนายบีดีลูกอัดลูกท่านนั้นสัญญาเยี่ยยูจินเลยปีลูกนายบีดีดี ทุกอย่างอุดเส้นบ่พิมพ์ทิ้งชาด้วยสีท่าเจนเห็นพิจารณาดูเปรียบเทียบอยู่แล้วก็อีมูเนี่ยปัตตาเตมยาแต่ยังดีเลยเนี่ยอเมชามาไลตี